အားလုံးပဲမင်္ဂလာပါဒီနေ့မေဖြို Purple Soft Glam Makeup Look လေးကိုပြင်ပြပါမယ်ပထမဦးဆုံး Moisturizer လေးနဲ့ Moisturizer က GlamGlow က Moisturizer ပါအဲ့ဒါကိုမျက်နှာတွေကိုသေချာစိတ်ဝင်အောင်လို့သေချာလေး massage လေးလုပ်ပြီးလိမ့်ပေးတယ်ဒီနေ့မှာ foundation လုံးဝမသုံးပါဘူး concealer ပဲသုံးသွားမယ် concealer မေဖြိုအရန်ကြိုက်နေတဲ့ Sephora က best skin ever ဆိုတော့ concealer ပါ number 27ကိုသုံးထားတယ် foundation မသုံးတဲ့အတွက်ကြောင့်မလို့ concealer ကိုကိုယ့်ရဲ့ skin shade နဲ့တူတဲ့ shade ကလေးကိုသုံးပေးထားရပေါ့နော်ပြီးလို့ရှိရင် concealer လေးကိုတေးချာလေး blend လုပ်မယ် blend လုပ်တာကတော့ Sephora ရဲ့ foundation brush နဲ့ပဲ blend လုပ်လိုက်ပါတယ်ပြီးလို့ရှိရင်နည်းနည်းလေးလိုနေတဲ့နေရာလေးတွေကိုပါ concealer လေးတွေနဲ့ပို့ပြီးတော့ concealer လေးကိုတေးချာလိမ့်လိုက်ပါမယ်မျက်ခုံပေါ်မှာပါ concealer ကိုလိမ့်နေမျက်ခုံပေါ်မှာ concealer ကိုလိမ့်ခြင်းအပြင် eye shadow ကပို့ပြီးတော့အရောင်ထွက်ကောင်းတယ်ပြီးရင်ကြာရှည်ပို့ပြီးတော့ခံစေပါတယ်concealer ကို set လုပ်ဖို့အတွက် Sephora ရဲ့ press powder လေးကိုပဲနည်းနည်းလေးပဲသုံးထားပါတယ်နံပါတ်ကတော့24ပါ vanilla press powder လေးနဲ့မျက်နှာကိုတစ်ပြင်လုံးကိုလိုက်ပြီးတော့ set လုပ်လိုက်ပါတယ်အဲ့ဒီအပြင် concealer တွေကမရွေ့တော့ဘူးပြီး concealer crease တွေပါညာမဖြစ်တော့ဘူးပေါ့နော်ပြီးလို့ရှိရင်မျက်နှာကို shade လေးနည်းနည်းထည့်ဖို့အတွက် contour လုပ်မယ် contour ကကြတော့အရင်သုံးနေကြပဲ Marc Jacob ကိုသုံးပြီးတော့ပါယိုလေးတွေမေယိုလေးတွေနှာရံလေးတွေမှာလိုက်ပြီးတော့ shading လေးကိုထည့်လိုက်ပါတယ်ပြီးရင် shimmer လေးနည်းနည်းထည့်မယ်နှာရံလေးတွေမှာပါအပေါ်မှာရောင်ပြန်ထက်တဲ့နေရာလေးတွေမှာလိုက်ပြီးတော့ပြောင်လေးတွေကိုထည့်လိုက်ပါတယ်ပြီးရင်မျက်ခုံးမွေးဆွဲတဲ့ဟာကတော့ benefit က brow pencil လေးနဲ့ number 3.5 အညိုရောင်လေးပါ eyebrow ဆွဲတဲ့အခါမှာအရှိဆုံးကနေပြီးတော့စပြီးတော့မဆွဲပါဘူးသုံးပုံမှာနှစ်ပုံလောက်ကနေပြီးတော့စပြီးတော့ line လေးတွေအရင်ဆွဲလိုက်တယ်ကိုလိုချင်တဲ့ shape အတိုင်းပေါ့ line လေးတွေဆွဲပြီးရင်မျက်ခုံးမွေးကြားလေးတွေကိုခဲတဲ့လေးနဲ့ဖြည့်လိုက်မယ်ပြီးလို့ရှိရင်မျက်ခုံးမွေးတွေကိုတေချာ set လုပ်ဖို့အတွက် brown gel ဒါမှမဟုတ်ရင်လည်းဒီ eyebrow mascara လေးနဲ့မျက်ခုံးမွေးလေးတွေကိုတမြင်ချင်းဖြစ်သွားအောင်လို့ဖြည့်လိုက်ပါမယ်မျက်ခုံးကိုဘယ်နဲ့ညာနဲ့တေချာညီအောင်လို့ဆိုပြီးတော့ဆွဲရပါမယ်ပြီးရင်မျက်ခုံးမွေးကိုဆွဲပြီးလို့ရှိရင်လည်းပဲ concealer လေးနဲ့ပြန်ပြီးတော့ညှိပေးပါအဲ့ဒီအပြင်မျက်ခုံးမွေးလေးတွေကတေချာ sharp ဖြစ်ပြီးတော့လှနေမှာပါပြီးရင်မျက်လုံးစပြီးချဲတဲ့အချိန်မှာ transition color လို့ခေါ်တဲ့အသားရောင်နဲ့ကိုက်တဲ့အရောင်လေးပေါ့နော်အညိုဖြော့ဖြော့လေးကိုအရင်ဦးဆုံး blending brush လေးနဲ့ချဲလိုက်မယ်မျက်ခုံတစ်ပြင်လုံးကိုချဲလိုက်မယ်ပြီးလို့ရှိရင်တော့အညိုရောင်အရင်လေး base အရောင်အနေနဲ့အညိုရောင်အရင်လေးကိုချဲမယ်ပြီးတော့မှကိုလိုချင်တဲ့အပြာရောင်ဒါမှမဟုတ်ဒီနေ့ကတော့ purple look ဖြစ်တဲ့အတွက်ခရမ်းရောင်လေးကိုတင်လိုက်ပါတယ်ခရမ်းရောင်ကိုမျက်ခုံပေါ်မှာတန်းပြီးတော့တင်ရင်အရောင်မထွက်ပါဘူးအဲ့ဒီအတွက်အောက်ခံအရောင်ဖြစ်ဖို့အတွက်အညိုရောင်ကိုသုံးခြင်းဖြစ်ပါတယ်ပို့ပြီးတော့နှက်ချင်တဲ့ intensity ပို့ပြီးကောင်းချင်တယ်ဆိုရင်တော့ခရမ်းရောင်ရဲ့အောက်မှာအမဲရောင်ကိုချဲပေးပါအမဲရောင်ချဲပြီးတော့မှခရမ်းရောင်လေးကိုအပေါ်ကနေပြီးတော့ brush ကလေးနဲ့ပဲဖြစ်ဖြစ်လက်ကလေးနဲ့ပဲဖြစ်ဖြစ်တိတိကျကျလေးပုတ်ပြီးတော့ထည့်ပေးမယ်ဆိုရင်အရောင်ထွက်အားပို့ပြီးတော့ကောင်းပါတယ်ဒီနေ့သုံးတဲ့ eyeshadow ကတော့ Jacqueline Hay palette ထဲရပါအဲ့ဒီခရမ်းရောင်လေးကနည်းနည်းလေး shimmer ပါတဲ့အတွက်ပြောင်ပြောင်လေးနဲ့အရန်ကိုလှပါတယ်ပြီးရင်မျက်လုံးရဲ့အောက်ကိုချဲတဲ့နေရာမှာအရောင်အရင်းကနေပြီးတော့စပြီးတော့ချဲပြီးတော့မှအဖြုတ်ကိုသေချာ blending လုပ်ပေးရပါတယ်ပြီး eyeliner လေးနဲ့ eyeliner လေးနဲ့ tight line လေးတွေကိုဆွဲတယ် eyeliner တွေမပြန့်သွားအောင်လို့ဆိုပြီးတော့ eyeshadow powder လေးနဲ့ပြန်ပြီးတော့ blend လုပ်ပေးရပါတယ် eyeshadow powder ကိုအမဲသုံးရင်သုံးလို့ရတယ်မေပြောရတဲ့ဒီနေရာမှာအညိုအရင်လေးသုံးထားပါတယ်အညိုအရင်လေးနဲ့သေချာ blend လုပ်ပေးခြင်းအပြင် eyeshadow တွေကပြတ်မသွားတော့ပါဘူးပ
ပြီးရင်အပြောင်လေးကိုထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်မြေပြတော့အပြောင်အဖြော့လေးကိုဒီမျက်ခမ်းအဆက်ကလေးတွေမှာထည့်ထားပါတယ်ပြီးရင်မျက်တောင်အတူတက်တယ်မျက်တောင်အတူကိုမတက်ခင်မှာမျက်တောင်ကိုကော့ပေးပါဒီ eyelash color လေးနဲ့ကော့ပေးခြင်းအပြင်မျက်တောင်အတူနဲ့သားတဲ့ကျသွားပါတယ်မျက်တောင်အတူကတော့ရှေးကနေပြီးတော့ဝယ်ထားတဲ့ဟာလေးပါအဲ့ဒါလေးကဈေးလဲတက်တာတယ်အရန်လဲသုံးလို့ကောင်းပါတယ်မျက်တောင်အတူတက်ပြီးပြီဆိုလို့ရှိရင်တော့မျက်တောင်အတူနဲ့ကိုမမူလာရှိတဲ့မျက်တောင်နဲ့တသားတဲ့ဖြစ်သွားအောင်လို့ mascara လေးနဲ့တေချာကော့ပေးပါပြီးလို့ရှိရင်မျက်တောင်အတူနဲ့ဒီမျက်ခွန်ကြားထဲမှာနည်းနည်းလေး gap လေးတွေရှိနေတဲ့အတွက် eyeliner လေးနဲ့ liquid eyeliner လေးနဲ့အကုန်လုံးကိုဖြည့်ပြီးကြားပြင်တဘာဝဆက်ဆံလေးဖြစ်သွားပါလိမ့်မယ် liquid eyeliner ကတော့ Maybelline ကနေပြီးတော့ Maybelline ရဲ့ liquid eyeliner လေးကိုသုံးထားပါတယ်အဲ့ဒါပြီးသွားပြီဆိုရင်တော့မျက်လုံးချဲတာပြီးသွားပါပြီနှာခမ်းနီရကြတော့ Sephora ရဲ့ matte lipstick ပေါ့နော် number 7 သူကနည်းနည်းလေးဘယ်လိုပြောမလဲနည်းနည်းလေးဖြော့တဲ့အရာဘက်ကိုသွားတယ်ပေါ့နော်အဲ့ဒီအတွက်နောက်ထပ် color တစ်ခုကိုထပ်ပြီးတော့ရောထားပါတယ်အဲ့ဒါကတော့ cream lipstick မှာ Sephora ပါပဲ number 37ကိုရောပြီးတော့စိုးထားပါတယ်မျက်လုံးကအရင်ဆိုတဲ့အတွက်ကြောင့်မို့နှာခမ်းကိုအရင်မသွားထားဘူးမျက်လုံးကအရင်ဆိုတဲ့အတွက်နှာခမ်းကိုအဖြော့လေးသွားထားတယ်ပြီးရင်တော့ setting spray လေးခံပြီးသွားလို့ရှိရင်ဒီ makeup look လေးက complete ဖြစ်သွားပါပြီအားလုံးပဲကြိုက်နှစ်သက်မယ်အဆင်ပြေလိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်